စာလေးအပိုင်းနေရတော့မြင်အကုန်လုံးအများကြီးပါပဲ Facebook ကြီးတခုလုံးခုတယောက်တည်းကိုပဲလုံးဆရာရှိလားလို့တောင်းထင်ရပါတယ်တိလားနောက်ဆုံးကန်းဆိုလဲနောက်ဆုံးကန်းရောက်လေအမလေးအိမ်တက်လက်သွားရင်အိမ်နာထဲမှာမူးနေရဆိုသူတို့ပဲလုတ်တက်တယ်တိလားဓာတ်နဲ့လိုက်တဲ့ခန်းဆိုရင်လည်းနောက်ကနေတီလုံးပေါင်းစုံထဲတာအဲ့ခန်းကိုလည်းသူတို့တွေထိုးကြရတယ်။အိုးမျိုးစုံပါပဲ။ကိုယ့်ရဲ့ခန်းလေးတွေကိုရှာရှာပြီးထိုးရတဲ့အတွက်ပါပဲ။ကျေးဇူးတင်ပါတယ်နော်။ဒါချစ်လို့ပဲနေပါပါလို့။မဆာလေးအပိုင်းနေရတော့အမြင်အကုန်လုံးကိုအများကြီးပါပဲ။ Facebook ကြီးတခုလုံးခုတယောက်တည်းကိုပဲလုံးဆရာရှိလားလို့တောင်းထင်ရပါတယ်။တိလားနောက်ဆုံးကန်းဆိုလဲနောက်ဆုံးကန်းရောက်လေအမလေးအိမ်တက်လက်သွားရင်အိမ်နာထဲမှာမူးနေရဆိုသူတို့ပဲလုတ်တက်တယ်တိလားမမအစာဆုံးကြီးရင်မဖြစ်ဘူးနော်အဲ့တိုင်းကလေတိလားအဲ့သူတို့အဲ့နေရာလေးပဲလေဖြတ်ပြီးတော့တင်ထားတာလေဆိုအော်အေးလုတ်ချလုတ်ချပေါ့နော်ကိုရီးယားဘာတက်နိုင်မှာလဲနောက်ပြတော့မဆာလေးအရန်ကိုအရန်မူးတွေဝင်ပြီးတော့ဟိုလူကလေဟိုအရန်စိတ်ကြီးတဲ့မိမကွာအဲ့နေရာမှာဆိုရင်လေအရန်တက်မတက်ကိုဖြစ်သွားတဲ့မိမလုံးဝလှဲချလိုက်တယ်မိရလဲသွားတာမဟုတ်ဘဲနဲ့တမင်္ဂလာကိုလှုပ်ထားတာအဲ့ item ကသိရမလားအဲ့မှာ aura လေးဒေါသတွေထွက်ပြီးတော့လေသိရမလားဒီလိုလှုပ်တဲ့လေခြင်းဆိုတော့အဲ့ aura ခန်းကိုလည်းသူတို့တွေထိုးကြရတယ်။အိုးမျိုးစုံပါပဲကိုယ့်ရဲ့ခန်းလေးတွေကိုရှာရှာပြီးထိုးရတဲ့ပါပဲဖြစ်ကျေးဇူးတင်ပါတယ်နော်ဒါချစ်လို့ပဲနေပါပါအဲ့လိုမျိုးလေးတက်လာရင်အရင်ဆုံးကို့အတီးပေးတာတသားနဲ့ညီတယ်သူတို့ကသူတို့ရဲ့ဝါရီမှာ share ကြတာလေအမြင်ကတည်းရင်ဘာလို့ share ရလဲဆိုမင်းရဲ့ချစ်စရာကောင်းတယ်လေချစ်စရာကောင်းမမှန်သူတို့ share ခြင်းတော့လေစချင်တာပေါ့နော်မမှန်တော့သူတို့ကသူတို့အမေကိုအများနဲ့စတယ်လေအဲအဲအဲချောင်းမဟုတ်ဓာတ်နဲ့လိုက်တဲ့ခန်းဆိုရင်လည်းနောက်ကနေတီးလုံးပေါင်းစုံထဲတာတီးလုံးပေါင်းစုံအဲ့မှာဟိုလူကမပြောင်းဘူးနောက်ကတီးလုံးတွေကသူတို့ထည့်ခြင်းတို့တွေထည့်တာလေအဆောအော်အေးလောက်ကြရပါတော့နော်你都别来了别来了阿妹的你别来了啦啊真来了啦哎好的咪咪当哩哎呀咪咪当写他的哩你妈咪哎带妹的哎哎呀说怎么办不အဲ့လိုလားအဲ့လိုမိန်းကလေးအဲ့လိုမျိုးဆိုအဲ့လိုလိုအပ်လာတဲ့အချိန်ကြီးရှိလားအဲ့လိုတန်းပြီးပြောပေးရမယ်ရှိရပေါ့အရန်ရှိရပေါ့အရန်ရှိရပေါ့ဒါကတော့မိခင်တယောက်နေနေဆိုတော့ရှိရပေါ့နော်အဲဒါမိခင်တိုင်းဟာတာသမီးတွေဆိုအကောင်းဆုံးနေဖြစ်စေချင်ကြတာပဲလေအဲ့တော့အကောင်းဆုံးဖြစ်ဖို့အတွက်တော့တတ်နိုင်ဆုံးတော့ကိုကထိန်းချောင်းပေးရမှာပေါ့အဲ့ဒီအတွက်တော့ဒါဂယုနာဒေါသောနဲ့ထွက်လာတဲ့ရင်ထဲအတန်မှာအဲ့အဲ့လိုလုပ်ပေးတဲ့သူတွေရောဒါအသေးစားနေနဲ့ပြောပြစကားလေးဟာအရန်ကိုအတိုင်းသိပေါ့နော်ဟုတ်ကဲ့ချစ်ပါတယ်လို့နော်ကျေးဇူးလဲတင်ပါတယ်လို့ဒါဘာပဲဖြစ်မဆာလေးကိုချစ်လို့ပေါ့နော်စားကြတယ်ကျိုးကြတော့လေရည်စရာပေါ့နော်သူတို့အတွက်ပြောစရာလေးဖြစ်လို့ပေါ့နော်ဟုတ်ကဲ့ဘယ်လိုပဲဖြစ်ပါဒါကလည်းသူတို့ပြောအောင်လုပ်ပေးတဲ့အတွက်ကိုကလည်းကုသိုလ်တစ်မျိုးပါပဲဒါကြောင့်မလို့အားလုံးကိုကျေးဇူးတင်ပါတယ်ဟုတ်အဆောင်အဆိုလူငယ်တွေကနော်ကိုတို့အဖွားကြီးဆိုပြီးတော့တိတ်ဝအောင်ပြစ်ကြအောင်ဒါပေမဲ့ဒီကားမှာတော့တော်တော်ကြီးကိုလူငယ်တွေကပါပေါ့နော်အကိုတိသွားတယ်အခေဆိုင်ကျော်တိဥဆောင်ကောင်းတယ်ဆိုတာလည်းအားလုံးကပြောကြတယ်အဲ့အတွက်ဘာဖြစ်ပေါ့နော်လူကြီးရောလူငယ်ရောအခုဆိုရင်နှစ်မျိုးလုံးပေါ့နော်ကိုယ့်ဘက်မှာပေါ့နော်ပရိသတ်တွေထတ်တိုးလာတဲ့အတွက်ယေရှုတင်ပါတယ်လို့ဟုတ်အခုမဆာလေးအခုတော့ရုပ်ရှင်ကားကြီးရိုက်နေပါတယ်တသားနဲ့လေဟောမိသားစု family တဲ့ကားနာမည်ကွာ family ဆိုတော့လေဟုတ်ဟုတ်အဲ့လိုပါပဲဟုတ်တယ်တသားနဲ့ရိုက်ရင်သူ့ကိုဒီနေ့တောင်ပြောနေငါမင်းနဲ့နောက်ခါမရိုက်ချင်တော့ဘူးဘာဖြစ်လို့လဲဆိုကို့အတွက်ကိုယ်ရယ်သူ့အတွက်ပူနေရတာလေနော်စိတ်ကလေးကိုရေးကအရန်ထဲတဲ့လူတွေဆိုတော့လေသူတို့ရတော့ကလေးတွေဆိုတော့တိရမလားအေးစေးအေးစေးအဲ့လိုမျိုးလေအဲဆိုတော့စိတ်ပင်ပန်းတာပေါ့နော်ပုံပြီးစိတ်ပင်ပန်းရတာပေါ့ကိုသားနဲ့ကိုရရတာဆိုတော့သူ့အတွက်ဘူကကို့အတွက်ဘူကပေါ့နော်အဲတခြားဘူတော့မဟုတ်ပါဘူးဟိုကိုရီးယားနည်းနည်း acting နဲ့ပတ်သက်ရင်လည်းလောဘကြီးတတ်တော့တေးဥဆောင်ပိုင်းနဲ့ပတ်သက်ပြီးလက်ဟာသွားမှာပဲဆိုရင်တာပေါ့နော်သူ့ကိုမဲတင်ရင်းနဲ့ကိုပါလက်ဟာသွားမှာပဲဆိုတာပါဟုတ်ကျန်တဲ့ဟာတော့မဟုတ်ပါဘူးဟုတ်သူလည်းအဲ့လိုပါပဲသူတက်တက်စားတယောက်အနေနဲ့ဆိုရင်တော့သူလည်းအဲ့လိုမျိုးပေါ့နော်ဘာဖြစ်ဖြစ်သူ့အနေထားလေးနဲ့သူဆိုတော့နုပညာလောကရယ်ဝင်တဲ့တစ်နှစ်ကျော်ကာလအတွင်းမှာတော့သူတော်တော်လေးလည်းရိုက်ရတယ်။နောက်သူတရုတ်ဆောင်တတ်တယ်ပေါ့။အဲအဲ့လိုမျိုးအရန်ကြီးတော့ဟိုလိုမျိုးကြီးတော့တကယ်ဝိုင်းရင်နေလို့တော့မဟုတ်သေးဘူးပေါ့နော်။တသက်စားတောင်နေနေဆိုရင်တော့သူ့ရဲ့အခန်းခံတာလေးကိုတော့သူတာဝန်ကျေအောင်တော့သူလုပ်တတ်ပါတယ်။ဟုတ်ကဲ့။အဲ့တော့ဒီရုပ်ရှင်ကားကြီးပြီးရင်တော့ဒီလ24ရက်နေ့ကျရင်ပေါ့နော် MRT4 ကနေပြီးတော့အဲ့လိုပဲနောက်ထပ်ပေါ့နော်။
စင်ခေါမှုအသက်ပေါ့ဟုတ်လာပါဦးမယ်လို့ဟုတ်မနေ့ဖြန်လောင်တော့မလောင်တော့ဒီတခါတော့အာဒီတခါတော့ဒရမာဘက်ကိုသွားမယ်ထင်ပါတယ်ရှင်ဟုတ်